အားလုံးပဲမင်္ဂလာပါ Minecraft Review Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်နေ့စဉ်ကားမောင်းနေရတဲ့လူတွေအတွက်ရင်မတော်တဆမှုဆိုတာကို့အမှားကြောင့်ပဲဖြစ်ဖြစ်တခြားလူတွေရဲ့အမှားကြောင့်ပဲဖြစ်ဖြစ်အချိန်မရွေးကြုံကောင်းကြုံရနိုင်တယ်ကို့အမှားကြောင့်ဖြစ်တဲ့မတော်တဆမှုတွေကိုတော့ကြိုတင်ကာကွယ်ထားလို့ရကောင်းရပါမယ်တခြားလူတွေကြောင့်ဖြစ်တဲ့မတော်တဆမှုဆိုရင်တော့ကြိုလည်းမသိနိုင်တယ်လို့ကြိုပြီးလည်းကာကွယ်ထားလို့မရအောင်ဒါပေမဲ့မတော်တဆမှုတစ်ခုဖြစ်လာပြီဆိုရင်တော့ကိုမမှားကြောင်းကိုခိုင်ခိုင်မာမာတက်တည်ပြဖို့အတွက်ကားကင်မရာကောင်းကောင်းတစ်လုံးကတော့လိုလာပြီဆိုတော့ဒီနေ့မှာကျွန်တော်က A500s Dashcam Pro Plus လေးကိုအသေးစိတ် unboxing and review ပြုလုပ်ပေးသွားမှာဖြစ်ပါတယ် quality ကောင်းကောင်းကားကင်မရာတစ်လုံးကိုရှာနေဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုလိုက်ပါလို့ပြောချင်ပါတယ်ဒါကတော့ A500s Dashcam Pro Plus ကင်မရာလေးပါA500 Dashcam တွေကတော့ YouTuber တွေတော်တော်များများလည်း recommend ပေးကြတယ် recommend ပေးကြတယ်လို့တော်တော်လေးလည်း quality ကောင်းတယ်အခုဆိုရင်မြန်မာနိုင်ငံမှာလည်း authorized seller ရှိနေပြီဆိုတော့ randy ဘိုင်းတွေကိုလည်းစိတ်ချရတယ်ဝယ်ယူခြင်းနဲ့အသေးစိတ်သိရှိခြင်းနဲ့ဆိုရင်တော့A500မြန်မာ Facebook page ကနေတွားရောက်မေးမြန်းစုံစမ်းနိုင်ပါတယ်ဆိုတော့အထဲမှာပါလဲတစ်ချက်လောက်ကြည့်ရအောင်ဒါလေးကတော့ manual ပုတ်လေးသူ့မှာအထဲမှာ flame ပြားလေးနှစ်ပြားပါမယ်ဒါကတော့သူကကားမှန်မှာကပ်ဖို့ပေါ့နော်အောက်ခံအနေနဲ့ဆိုတော့ဒါလေးကတော့ dashcam ဆိုတော့ဒီအောက်မှာကသူကအောက်ထိုင်လေးတစ်ခုပါမယ်အဖြုတ်တက်လုပ်ဖို့အတွက်ပြီးတော့နောက်ကောင်းကြတော့ကျိုးတွေကိုကားထဲမှာမြုပ်ဖို့အတွက်ပေါ့နော်ကော်ချောင်းလေးတစ်ချောင်းပါမယ်ဂလန်နဲ့ကော်ချောင်းလေးဒါလေးကတော့အားသွင်းကျိုးသူကကင်မရာကိုကားကင်မရာကိုပါဝါကျွေးဖို့အတွက်ထည့်ပေးထားတာဆိုတော့ဒီဘက်ကဒါလေးကတော့ကားချာဂျာလေးဆိုတော့ပါဝါကျွေးခြင်းဒီကားချာဂျာလေးမှာထိုးပြီးတော့ကျွေးရမှာပေါ့နော်သူ့မှာပါလာရတော့ဒါတွေအကုန်ပဲအဲ့တော့ကျွန်တော်နဲ့အတူတူ installation လေးတွားလုပ်ကြည့်ရအောင်တက်ဆင်မှုကတော့အောက်ခံပြားလေးကိုခွာပြီးတော့ကတ်မဲ့နေရာကိုဖုံတွေပါရှင်းပြီးတော့မှန်မှတွားကတ်လိုက်မယ်ပေါ့နော်ကတ်ပြီးရင်တော့ကားကင်မရာကိုသူ့နေရာနဲ့သူအဝင်ခွင့်ကြဖြစ်အောင်တက်လိုက်ရင်ရပါပြီနောက်တစ်ဆင့်ကတော့ကားကင်မရာကိုပါဝါကျွေးဖို့ပါသူ့မှာကကားချာဂျာတစ်ခုအပိုပါပြီးသားဆိုတော့ကားချာဂျာလေးကိုအရင်တက်လိုက်မယ်ပြီးရင် USB ပါတဲ့ဘက်ကိုကားချာဂျာမှာထိုးပြီးနောက်တစ်ဖက်ကိုကားကင်မရာမှာတွားထိုးရမယ်ပေါ့နော်ဆိုတော့ကျိုးကရှိနေတော့တက်တက်ရလေးဖြစ်အောင်ကားရဲ့ဘေးဘက်ထဲကိုထိုးထည့်ရမယ်ထိုးထည့်ဖို့လည်းအတန်လေးတစ်ခုပါပြီးသားဗျပြီးရင်တော့ micro USB ပါတဲ့ဘက်ကိုကားကင်မရာမှာထိုးလိုက်ရင်ရပါပြီဒါဆိုရင်တော့တက်ဆင်တာပြီးသွားပြီပေါ့နော်နောက်တက်ဆင်အနေနဲ့ SD card ထည့်ရမယ် SD card ကိုတော့အနည်းဆုံး 128GB လောက်ထည့်ရင်တော့ပို့ပြီးတော့ကောင်းတယ်ဗျဘာဖြစ်လို့လဲဆိုတော့ A500 ကားကင်မရာတွေက storage ပြည့်သွားတဲ့အခါမှာသူကအရှိက file အဟောင်းတွေကို auto ဖြတ်သွားတာဆိုတော့ storage အရန်နေနေရင်တိတ်ပြီးတော့အဆင်မပြေဘူး SD card ထည့်လိုက်ရင် format ချခိုင်းနဲ့ချပြီးသွားရင်တော့စသုံးလို့ရပါပြီဆိုတော့အရန်လွယ်ကူတယ်ကိုယ်တိုင်တက်ဆင်လို့လည်းရပါတယ်တက်ဆင်ပြီးသွားပြီဆိုတော့ camera resolution အခြေအနေဘယ်လိုရှိလဲဆိုတာကိုစမ်းကြည့်ကြတာပေါ့စချင်းသတိထားမိတာတော့ viewing angle တော်တော်လေးကျယ်တယ်140 degree တောင်ရှိတယ်ဆိုတော့အရှေ့ဘက်မြင်ကွင်းတစ်ခုလုံးကိုကောင်းကောင်းမြင်ရတဲ့အပြင် down ဘက်တရားစတေချာလေးမြင်ရတယ်သူ့ရဲ့ specification တွေကတော့ Sony IMX335 sensor 5 megapixel f1.8 camera 2K resolution 500 mAh lithium polymer battery နဲ့ built-in GPS Wi-Fi parking mode နဲ့ ADAS system တွေပါဝင်ပါတယ်Daytime view မှာတော့ 2K resolution ကအဆင်ပြေတယ်ဆိုပေမဲ့ဒီထက်ပိုကောင်းခြင်းနဲ့ဆိုရင်တော့A500မှာ 4K resolution dashcam တွေလည်းရှိသေးတယ်ဆိုတော့ record ဖမ်းတဲ့ပုံစံတော့တော်တော်လေးသဘောကျတယ်သူကကားရန်တုံခါသွားတယ်ဆိုရင် emergency record အနေနဲ့တန်းဖမ်းလိုက်တယ်ဂျိုင်းတွေဖြတ်မောင်းမိရင်တော့မှပဲ emergency record အနေနဲ့ဖမ်းတယ်ဆိုတော့သူ့ရဲ့ sensor ကတော်တော်လေးအလုပ်လုပ်တယ်လို့ပြောလို့ရတယ်မြင်ကွင်းတော့ကားကင်မရာရဲ့နှစ်လက်မအကျယ်ရှိတဲ့ IPS LCD screen မှာတောက်လျှောက်ပြသပေးနေမှာဖြစ်ပါတယ်ဒါက application နဲ့မချိတ်ထားတဲ့အခြေအနေမျိုးမှာပဲပြပေးမှာ application နဲ့ချိတ်လိုက်တယ်ဆိုရင်တော့ခဏပဲပြပြီးရင်ပြန်ပိတ်သွားပါလိမ့်မယ်လောက်ဆောင်ချက်ကိုတော့ dashcam မှာပဲ physical pattern နေနဲ့တစ်ခါတည်းလုပ်လို့ရတဲ့အပြင်ကို app support ရတာဖြစ်တဲ့အတွက် app ထဲမှာလည်းလုပ်လို့ရသေးတယ် application အကြောင်းတော့ပြီးမှပဲဆက်ပြောကြတာပေါ့night time view လေးကိုတစ်ချက်ကြည့်ကြတာပေါ့ night view တွေအတွက်က 3D dynamic noise reduction system ကိုထည့်ပေးထားတာဆိုတော့မြင်တဲ့အတိုင်းပါပဲ noise ကတော်တော်လေးနည်းပါတယ် 4K လောက်တော့မကြည့်ဘူးဆိုပေမဲ့သူ့ဈေးတန်းမှာတော့မစိုးဘူးလို့ပြောလို့ရတယ်
ဒါကတော့ရှေ့ကင်မရာပေါ့နော်မတော်တဆမှုတွေဆိုတာတော့ရှေ့ရောနောက်ရောနှစ်ဖက်လုံးမှာဖြစ်နိုင်ခြေရှိတဲ့အတွက်နောက်ကင်မရာတက်ချင်တဲ့လူတွေအတွက်လည်း 70mm RC06 rear camera ထပ်တက်လို့ရပါသေးတယ်ခုနလိုပဲတက်ဆင်ရတာလွယ်တယ်ကြိုးကိုရှေ့ကင်မရာမှာ join လိုက်ရင်ရပါပြီဒီရှေ့ကင်မရာ screen မှာပဲအရှေ့နောက် view နှစ်ခုလုံးကိုကြည့်လို့ရတယ် record ယူရင်လည်းနှစ်ခုလုံးတစ်ခါတည်းတွဲယူသွားမှာပါနောက်တစ်ခုကတော့ app support ပါ app နဲ့ချိတ်ဖို့အတွက်ကတော့ဖုန်းရဲ့ Wi-Fi setting ထဲမှာ dashcam ရဲ့ model name နဲ့ Wi-Fi အရင်ချိတ်ပေးရပါတယ် password ကတော့ dashcam ရဲ့ Wi-Fi setting ထဲမှာပါတယ်ပြီးရင်တော့ app ထဲကိုပြန်ဝင်ပြီးချိတ်ချင်တဲ့ model name ကိုရှာလိုက်ရင်ရပါပြီapp ထဲမှာတော့ record တွေကိုပြန်ကြည့်လို့ရမယ်ဘေးတင် GPS ပါတာဖြစ်တဲ့အတွက်ကိုသွားခဲ့တဲ့လမ်းကြောင်း record တွေအကုန်လုံးပြန်ကြည့်လို့ရတယ်နောက်ထပ်တခြား record duration ပြောင်းတာတွေ sound recording on off လုပ်တာတွေအပြင် function တော်တော်များများကိုလည်းထိန်းချုပ်လို့ရတယ်နောက်ပြီးတော့ဒီ 70mm dashcam တွေမှာ ADAS လို့ခေါ်တဲ့ Advanced Driver Assistance System တစ်မျိုးလည်းပါသေးတယ် Assistant ကိုအလုပ်လုပ်အောင် activate လုပ်ဖို့အတွက်က system ကို on ပြီးတာနဲ့10မိနစ်လောက်အလဲစီးမြင့်ထင်းတဲ့လမ်းပေါ်မှာမောင်းပေးရတယ် AI ကိုစကန်ပေးဖတ်ရတဲ့သဘောပါပဲပြီးရင်တော့ activate ဖြစ်သွားပါလိမ့်မယ်ဒီ system ကဘယ်လိုအလုပ်လုပ်တာလဲဆိုတော့ကိုကကားမောင်းနေနဲ့လမ်းကြောင်းလွဲသွားတာတို့ကိုကားရှိမှအရာဝတ္ထုတစ်ခုခုကအရန်ကတ်နေတာမျိုးလို့ဆိုရင် voice နဲ့တတိပေးတာမျိုးဆိုတော့လက်တွေ့မှာလည်းတကယ်ကိုအသုံးဝင်တဲ့ system တစ်ခုပါဘေးတင် GPS ပါတာဖြစ်တဲ့အတွက်ကိုကားရဲ့အမြန်နှုန်းနဲ့ location အတိအကျကိုလက်တီကျူလောင်တီကျူအသေးစိတ်ပြသပေးတာဆိုတော့အာမခံကိစ္စတွေမှာလည်းဖြည့်ရှင်းနိုင်မှုအထောက်အကူဖြစ်စေမှာပါဒါက record file ထဲမှာပဲကြည့်လို့ရတာပါ dashcam မှာတော့တခါတည်းမပေါ်ဘူး application ကနေကြည့်မှရတာပေါ့နော်နောက်ထပ် packet move ကတော့ကားရထားတဲ့အချိန်တွေမှာအလုပ်လုပ်တာပေါ့နော်ကားဆက်ပိတ်လိုက်တဲ့အချိန်မှာ auto on သွားမှာဖြစ်ပြီးတော့ hardware kit နဲ့ချိတ်ထားဖို့တော့လိုအပ်တယ်ဗျဒီ hardware kit ကိုလည်း 70mm မှာဝယ်လို့ရပါတယ် hardware kit မချိတ်ထားဘူးဆိုရင်တော့ packet move ကသုံးလို့မရပါဘူး packet move မှာကျတော့ G sensor လို့ခေါ်တဲ့ gravity sensor နဲ့အလုပ်လုပ်တာပါကားကိုရပ်ထားတဲ့အချိန်မှာကိုကားကိုတစ်ခုခုကဝင်တိုက်လိုက်တာမျိုးတုံခါသွားတာမျိုးဆိုရင် emergency record အနေနဲ့ဖမ်းထားပါတယ် function တွေကတော့တော်တော်လေးစုံတယ်လို့ပြောလို့ရတယ်သဘောကျမိတဲ့အချက်ကတော့တာမန်ကားကင်မရာတွေလို့ record ယူယုံထပ်ပိုတဲ့ feature တွေပါတဲ့အချက်ကိုပါဘေးတင် GPS ပါတာဖြစ်တဲ့အတွက်အာမခံကိစ္စတွေမှာလည်းတော်တော်လေးအသုံးဝင်စေပြီး24နာရီလုံခြုံမှုအတွက်လည်းစိတ်ချရတယ်ပြီးတော့ app support ရတာဖြစ်တဲ့အတွက်ဖုန်းရဲ့ record တွေထဲကနေလွယ်လွယ်ကူကူပြန်ကြည့်လို့ရတာမျိုးပါဒီတစ်ခုတော့တော်တော်လေးသဘောကျတယ်မကြိုက်တဲ့အချက်ကတော့ memory card ကို 128GB ထိပဲ support လုပ်တာပါပြီးတော့ app နဲ့ချိတ်လိုက်လို့ရှိရင် dashcam screen ကတောက်လျှောက်ပွင့်မနေတော့တာပါပဲဒီနေ့မှာတော့ကားမောင်းတဲ့လူတွေအတွက်မရှိမဖြစ်လိုအပ်တဲ့ 70mm A500s dashcam Pro Plus လေးကိုအသေးစိတ် review ပြုလုပ်ပေးသွားပဲဖြစ်ပါတယ်စိတ်ဝင်စားလို့ဝယ်ယူခြင်းနဲ့ဆိုရင်တော့ 70mm မြန်မာ Facebook page ကနေတစ်ဆင့်ဆက်သွယ်ဝယ်ယူနိုင်တယ်လို့ description မှာဖော်ပြထားတဲ့ link ကနေတစ်ဆင့်လည်းတိုက်ရိုက်ဝယ်ယူနိုင်ပါတယ် running ကတော့တစ်နှစ်တိတိပေးထားပြီးတော့ဈေးနှုန်းလေးကတော့ description မှာဖော်ပြထားတဲ့အတိုင်းပါပဲ My gadget ပရိသတ်ကြီးကဒီ 70mm dashcam လေးကိုဘယ်လိုမြင်လဲ comment မှာမှန်သွားပေးကြပါဦးဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုမှာလည်းအခုလိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာမို့လို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်နော်